စစ်ကောင်စီကပြင်ဆင်နေတဲ့2024ခုနှစ်တကောင်းစီရင်ကောက်ယူရေးအတွက်ကုလသမဂ္ဂလူဦးရေရန်ပုံငွေဖွဲ့ဖြစ်တဲ့ UNFPA နဲ့စစ်ကောင်စီတို့တွဲဆုံဆွေးနွေးခဲ့ပြီးစစ်ကောင်စီဘက်ကရွေးကောက်ပွဲလှုပ်ရှားမှုတွေဆက်လက်လှုပ်ဆောင်နေတယ်လို့ဘာမအဖက်ဆန်ကွန်ဖလစ်စတဒီဖွဲ့ရဲ့အချက်အလက်ကောက်ယူမှုတွေရသိရပါတယ်။စစ်ကောင်စီကပြင်ဆင်နေတဲ့2024ခုနှစ်တကောင်းစီရင်ကောက်ယူရေး
ဆောင်ရွက်ပေးနိုင်ရေးအခြေအနေတွေကိုဆွေးနွေးခဲ့တာလို့စစ်ကောင်စီရဲ့ထုတ်ပြန်ချက်တွေရသိရတာပါ။ကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ UNFPA ကစစ်ကောင်စီကောက်ယူမဲ့သကောင်းစင်းကိစ္စကိုကူညီပေးမှာမဟုတ်ကြောင်း2023ခုနှစ်ဒီဇင်ဘာလ10ရက်နေ့ကထုတ်ပြန်ခဲ့တော်လဲ2024ခုနှစ်ဇူလိုင်လ16ရက်နေ့မှာပူးပေါင်းကူညီဆောင်ရွက်နိုင်ဖို့ဆွေးနွေးခဲ့ခြင်းဖြစ်တယ်လို့ BACF ရဲ့အချက်လက်ကောက်ယူမှုတွေရသိရပါတယ်။ရွေးကောက်ပွဲဆိုင်ရာလှုပ်ရှားမှုများအနေနဲ့စစ်ကောင်စီလက်အောက်ခံများဖြစ်တဲ့ကြံ့ခိုင်ရေးပါတီ၊ပြည်သူ့ပါတီ၊ရခိုင်ဦးဆောင်ပါတီနဲ့ကြားဖြူပါတီလို့ခေါ်တဲ့ရှမ်းတိုင်းသားများဒီမိုကရက်တစ်ပါတီကိုယ်စားလှယ်များကဇူလိုင်လ20ရက်နေ့မှာ28ရက်နေ့ထိတရုတ်နိုင်ငံသို့လေးလာရေးခီးသွားရောက်ခဲ့တာလို့သိရပါဗျ။လေးလာရေးခီးသွားရောက်စဉ်တရုတ်ကွန်မြူနစ်ပါတီကနိုင်ငံခြားရေးဒုဝန်ကြီးနဲ့တွေ့ဆုံကပါတီချင်းဆက်ဆံရေးများတိုးမြင့်သွားမှာဖြစ်တယ်လို့အဆိုပါပါတီများရဲ့ထုတ်ပြန်ချက်အရသိရတာပါ။ဇူလိုင်လရက်သက်တပတ်အတွင်းစစ်ကောင်စီလက်အောက်ခံများမှာတကောင်စင်းဆိုင်ရာလှုပ်ရှားမှု18ကြိမ်ပြုလုပ်ခဲ့ပြီးအဆိုပါလှုပ်ရှားမှုများမှာဟောပြောပွဲများလက်ကမ်းစာဆောင်ဖြန့်ဝေခြင်းများနဲ့နိုင်ငံတကာတွေ့ဆုံမှုများလှုပ်ဆောင်ခဲ့ခြင်းတို့ပါဝင်တယ်လို့ BAC ရဲ့အဖွဲ့ရဲ့အချက်လက်ကောက်ယူမှုတွေအရသိရတာပါ။ရွေးကောက်ပွဲကော်မရှင်ရဲ့ရွေးကောက်ပွဲဆိုင်ရာလှုပ်ရှားမှုအနေနဲ့ MEVN မဲပိဆက်စမ်းသပ်မှုတစ်ကြိမ်နိုင်ငံရေးပါတီများဆိုင်ရာလှုပ်ရှားမှုတစ်ကြိမ်နဲ့မဲဆန္ဒရှင်စည်ရင်းဆိုင်ရာလှုပ်ရှားမှုတစ်ကြိမ်တို့ပြုလုပ်ခဲ့တာကိုတွေ့ရှိရတယ်လို့ BAC ရဲ့အဖွဲ့ထံကသိရပါဗျ။ MEVN မဲပိဆက်စမ်းသပ်ခြင်းကိုတော့မိခင်ကလေးဆောက်ရှောက်ရေးအသင်းမှလှုပ်ဆောင်ခဲ့ပြီးဗဟိုမှုဆောင်ဖွဲ့ဝင်များနဲ့ဝန်ထမ်း55ဦးတို့တက်ရောက်ခဲ့တယ်လို့သိရပါဗျ။ BAC ရဲ့အနေနဲ့နိုင်ငံရေးပါတီ60ရဲ့ Facebook စာမျက်နှာ390ကိုလေ့လာဆောင်ကြည့်ခဲ့ပြီးပြည်ခိုင်ဖြိုးပါတီ USDP ပြည်သူ့ရှေ့ဆောင်ပါတီ PPP နဲ့ပြည်သူ့ပါတီ PP တို့ရဲ့လှုပ်ရှားမှုကိုသာတွေ့ရှိခဲ့ရပြီးအခြားပါတီတွေကလှုပ်ရှားမှုများကိုမတင်ဘဲအခြားအကြောင်းအရာကိုသာတင်ခဲ့တယ်လို့သိရပါဗျ။ BAC ရဲ့အဖွဲ့ဟာစစ်ကောင်စီရဲ့တရားမဝင်ရွေးကောက်ပွဲအကြိုပြင်ဆင်မှုများစစ်ကောင်စီလက်အောက်ခံနိုင်ငံရေးပါတီများရဲ့အထွေထွေလှုပ်ရှားမှုများနဲ့ရွေးကောက်ပွဲဆိုင်ရာသတင်းအချက်အလက်တွေကိုသတင်းမီဒီယာများသက်ဆိုင်ရာအဖွဲ့အစည်းများရဲ့ထုတ်ပြန်ချက်များစစ်ကောင်စီရဲ့ဝါဒဖြန့်သတင်းစာများနဲ့ဝက်ဘ်ဆိုက်များမှတဆင့်စောင့်ကြည့်လေ့လာနေတဲ့အဖွဲ့အစည်းတခုဖြစ်ပါတယ်။လာရှုမြို့မြေထားပူရာယုံကို MNDAA သိမ်းပိုက်လိုက်တဲ့အကြောင်းကိုလည်းဆက်ပြောပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းကအကြမ်းဖက်စစ်ကောင်စီရဲ့ရမခတီရှိရာလာရှုမြို့ရှိမြေထားပူရာယုံကို MNDAA ကဇူလိုင်လ28ရက်နေ့မှာရှင်းလင်းသိမ်းပိုက်ခဲ့တယ်လို့သိရပါတယ်။လာရှုမြို့မြေထားပူရာယုံကဇူလိုင်28ရက်မှာလွတ်မြောက်ခဲ့တာလို့ MNDAA ကထုတ်ပြန်ထားတာဖြစ်ပါတယ်။လာရှုမြို့ကိုစီရေးအုပ်ချုပ်မှုကော်မတီဖွဲ့စည်းခဲ့ပြီးအုပ်ချုပ်ရေးနဲ့ပြန်လည်ထူထောင်ရေးဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့မြို့ရင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်အကျဉ်းချံတွေကိုရှာဖွေရှင်းလင်းလျက်ရှိတယ်လို့ MNDAA ကသတင်းထုတ်ပြန်ထားတာဖြစ်ပါတယ်။လာရှုမြို့တွင်မှာ MNDAA ကလုံခြုံရေးကင်းလက်လျက်ရှိတဲ့အကြောင်းကိုလည်းတစ်ဆက်တည်းဖော်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့ကို MNDAA ကဇူလိုင်လ25ရက်နေ့မှာသိမ်းပိုက်ခဲ့ပြီးစစ်အုပ်ချုပ်မှုကော်မတီဖွဲ့စည်းခဲ့ပြီးနောက်လာရှုမြို့ထဲမှာလုံခြုံရေးကင်းလက်နေတဲ့မှတ်တမ်းထပ်ပုံတွေကိုဇူလိုင်လ29ရက်မှာထပ်မံထုတ်ပြန်လိုက်ပါတယ်။လာရှုမြို့ရှိခလာရ68ရဲ့အတန်လွင်ကောင်စကန်မိရထားဘူဒာယုံတွေကို MNDAA ကဆက်လက်သိမ်းပိုက်ခဲ့ပြီးမြို့ရှိနေရာအများစုကိုလည်းရှင်းလင်းသိမ်းပိုက်ထားပြီးဖြစ်ကြောင်းနဲ့ရမခနီးမှာရှိတဲ့အမြောက်ဓာတ်ကိုဆက်လက်ထိုးစစ်ဆင်လျက်ရှိတယ်လို့သတင်းမှာဖော်ပြထားတာဖြစ်ပါတယ်။